ဒီနေ့လိုက်လို့ဟိုတော့အဆရောရေးချက်မရှိပါဘူးဒါပေမဲ့ဟိုပစ္စည်းလေးတွေလည်းနည်းနည်းပါးပါးဆိုင်းနေမှာလို့လိုက်လောက်တာပါအာဒီတစ်ခါပြောပြပေးသွားမယ်အကြောင်းအရာပြီးခဲ့တဲ့အခေါက်တွေတုန်းကကျွန်တော်တို့ဒီဇာညုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောခဲ့ကြတယ်အာဇာညုံမှာဆိုရင်ဟိုစာဝန်ရှာမှန်တွေရောလောအမှားတွေရောဘယ်လိုဟာတွေကပါလို့ရမှအကြောင်းအရာတွေစိုက်တဲ့ဖြင့် ပြောခဲ့တယ်ပြီးတော့မှဟိုဘက်နေ့ကပိုင်းလေးပေါ့လေပိုင်းလေးအနေနဲ့ကျွန်တော်ဗာပြောခဲ့လဲဆိုတော့ရရမဲ့ဇာညုံကိုကျွန်တော်တို့နောက်ဆုံးအနေနဲ့ finalize လုပ်ပြီးတော့ lock ချဖို့ပြောပါတယ်ဒီနေ့တော့ကျွန်တော်ပို့ပါပါပဲတော့ဗျာဟိုရိုက်တဲ့နေရာမှာဗျာ ဇနုံမာရီကျွန်တော်တို့ကအပြီးမဖြတ်ခဲ့ဘူးဆိုရင်ဟိုနောက်ထပ်ဖြစ်လာနိုင်တဲ့အလားအလာတွေကအများကြီးရှိတယ်အဲ့လိုမျိုးဘယ်လိုပြောမလဲဒီဖြစ်လာနိုင်တဲ့ပြဿနာတွေကတခုတည်းမဟုတ်ဟိုဘတ်ဂျက်အရာရောဒီလူတွေရဲ့မန်ပါဝါပေါ့မန်ပါဝါအရာရော ပြီးတော့ time saving ဒီအချိန်တွေအရရောအဲ့အရာတွေကအရင်အရေးကြီးရပြဟိုပြီးပြီးတော့လည်းလုပ်လို့မရဘူးဟာဇန်ညုံဖြစ်ပြီးတာပဲအဲရေးလိုက်တယ်ပြီးတော့မှတကယ်ရိုက်မှဟိုဟာပြင်ဒီဟာပြင်နေဆိုရင်လည်းအဆင်မပြေဘူးအဲ့ဒါကြောင့်မဟုတ်နေ့ကကျွန်တော်အပေးသက်အနေနဲ့ဆိုရင်ဒီရိုက်ဖို့ရာအတွက်နောက်ဆုံးဇန်ညုံကိုပြင်ဆင်ဖို့ကျွန်တော်ပြောတယ်ဒီ preparation ဘိုင်းမှာအဒီကအရေးကြီးတာလည်းအဲ့ဒါပဲအဲ့ဒါပြီးတော့ အခုထပ်ပြောရမယ်ဆိုရင်တော့ဒီလုံးမဲ့ဟာအသေးစိတ်ပေါ့လေဇန်ညုံကိုကြည့်လိုက်ပေါ့ဇန်ညုံကိုကြည့်ပြီးတော့ဒီ finalize လုပ်ဖို့လိုတာဘာလဲဆိုတော့ဟို estimate budget ပေါ့ကိုကဒီဇန်ညုံနဲ့ဒီလိုဒီလိုရိုက်မယ်ဒီလိုဒီလို character တွေထည့်မယ်ဒီလို performance တွေထည့်မယ်ဆိုပြီးတော့ကျွန်တော်တို့ဒီလုပ်ခဲ့ကြတယ်ဗျာ အဲ့လိုလုပ်တဲ့အခါမှာကျတော့ကုန်ကျစရိတ်တစ်ခုကတော့ estimate ထွက်လာမှာပဲပြီးတော့ဥပမာဒီ scene တစ် scene ကိုရိုက်မယ်ဆိုရပါစို့ဒီ scene မှာဆိုရင်ကျွန်တော်တို့ lighting တွေသုံးရတာတွေရှိမယ်အော်မန်ပါဝါဘယ်နှစ်ယောက်သုံးရမယ်ဥပမာကျွန်တော်တို့ကဘလို့ gear မျိုးနဲ့ရိုက်မယ်အော်ရုပ်ထွက်ပြီးတာပဲရိုက်လို့မရဘူးညာဟိုရိုက်မဲ့ gear 3x2C ဥပမာဒီ scene ကကျွန်တော်တို့ကင်မရာနှလုံးနဲ့သုံးပါဟုတ်ပြီနှလုံးနဲ့သုံးပါဆိုရင်တလုံးကတော့ကျွန်တော်တို့ဒီတိုင်းstay ထောင်ထားပြီးတော့နောက်တလုံးက movement နဲ့သွားမယ်အဲ့လိုမျိုး movement နဲ့သွားတဲ့နေရာမှာကျွန်တော် movement ကဘယ်လို movement မျိုးကိုယူမှာလဲဥပမာ trolley လား trolley ဆိုရင်လည်း trolley နဲ့သွားတဲ့ budget ရှိလိမ့်မယ်အာပြီးသွားတဲ့ခါကျတော့အဲ့ဒါတော့ဇန်ညုံနဲ့မှာတော့အကုန်လုံးပါတော့ပါပြီးသားပါ ကျန်ရမယ်ဟာဘလို့ရရမယ်ဘလို့ရရမယ်ဆိုတော့အသေးစိတ်ကပါပြီးသားအာကျွန်တော်ကဂျစ်နဲ့ရိုက်မှာလားအာဂျစ်နဲ့ရိုက်မှာဆိုရင်လေဂျစ်ကဘယ်နှမီတာဂျစ်ကိုသုံးပါလဲကိုကဘယ်လောက်ထိသွားချင်တာလဲဂျစ်ပေါ်မှာဘာကင်မရာတင်ပါလဲအာဒါမှမဟုတ်ငါတို့ကဂျစ်လည်းမသုံးနိုင်ဘူးကွာဘတ်ဂျက်ကတော့လုံးဝရှော့ချလိုက်တယ်ကွာဒရော်လီလည်းမသုံးနိုင်ဘူးကွာအဲ့တော့ဘာလုပ်မှာ ဘလို့မူးမှန်မျိုးနဲ့သွားပါလားလိုက်ပတ်နဲ့သွားပါလားโอเคလိုက်ပတ်ကလည်းကုန်ကျစရိတ်များသေးတယ်โอเคအဲ့ဒါတက်ချော်လိုက်ကင်မရာနဲ့ပဲသွားမယ်โอเคရတယ်ပြဿနာမရှိဘူးကင်မရာနဲ့သွားမယ်ဆိုရင်လည်းသွားလို့ရတယ်ဒါပေမဲ့ကင်မရာနဲ့ဘလို့စီးမျိုးလိုချင်တော့အဲ့ဒါတွေအကုန်လုံးဇန်ညုံးနဲ့မှာပါပြီလားပါပြီးရဆိုကျွန်တော်တို့ကအခုလိုရိုက်မဲ့ဟာတွေအတွက်ကအဲအကုန်လုံးဒါတွက်ချပြီးသားဖြစ
တွဲပြီးတော့ဟို budget ကတွက်လို့ရမှာဘူးအဲ့တော့မှ
ကျွန်တော် finalize ဈေးတစ်ခုထွက်လာမှာပေါ့အဓိကလိုချင်တာကလည်းအဲ့ဒါပဲကော်စင်ကိစ္စမှာလည်းဥမာအဲဒီ performance ကဘယ်လို dressing ဝေးရမလဲဟို makeup ကိုလည်းဘယ်လို special effect သုံးရမလဲဒါမှမဟုတ်လည်း makeup look မှာသူ professional နဲ့သူအများကြီးရှိရဗျာသူ budget နဲ့သူလည်းအများကြီးရှိတယ်ကိုကဘယ်လို artist မျိုးကိုခေါ်ပြီးသုံးမှာလဲအဲ့တော့ makeup artist ကိုလည်းအနုပညာကြီးပေးရတာရှိမယ်ကော်စင် designer တွေကိုလည်းအနုပညာကြီးပေးရတာရှိတယ်ပြီးတော့အဲ့ဒီဇာဝင်ငန်းတစ်ခန်းအတွက်ကုန်ကြစည်းအဲ့ဒီအသေးလေးရစာတွေ့ရတယ်ပြီးတော့ cruise ဘယ်နှစ်ယောက်သုံးမှာလဲ crew တယောက်ကိုဘယ်လောက်ပေးရမှာလဲသူတို့ရဲ့လောအကရှိတယ်ပြီးတော့ crew ဆိုတဲ့နေရာမှာဘာရ crew အပြင်ကျွန်တော်မီရိုမန်တို့တွေကလည်း crew ထဲမှာပါတာပဲကျွန်တော်တို့လိုလူတွေလည်း crew ထဲမှာပါတာဒါအလုံးနေမှာဒါတွေက crew စီပဲဒါပေမဲ့ဟိုကိုရိုးနဲ့ကိုနေရာနဲ့ကိုနေကြတာပဲရှိရအကုန်လုံးကတော့ crew စီလို့ခေါ်ပါဆိုတော့ crew တူချင်းစီတယောက်ချင်းစီတိုင်းအတွက်ထိုက်တဲ့နဲ့အခကျင်းငွေဆိုတာရှိရယ်အဲ့ဒီအခကျင်းငွေအတွက်လည်းကျွန်တော်တို့က budget တွေကြိုးပြီးပြင်ထားရမယ်အဲ့ဒါ၄လို့ပါတယ်အဲ့တော့အဓိကပြောပြချင်တာကတော့ဒီကျွန်တော်တို့လုပ်တဲ့ဇက်ညွန်အဲ့ဒီဇက်ညွန်ပေါ်မှာမူတည်ပြီးတော့လိုအပ်တဲ့budget တွေထွက်လာမယ်ပြင်ဆင်ရတဲ့အပြင်ဆင်ဇယိတ်တွေထွက်လာမယ်သုံးမဲ့ gear စီထွက်လာမယ်အစားရှိသဖြင့်သုံးရမဲ့ tool စီ artist စီထွက်လာမယ်အဲ့ဒီဟာတွေအတွက်ကျွန်တော်တို့က budget တွေကိုအစအဆုံးပြင်ထားသင့်ပါတယ်ဟိုအခုဟို live ကလည်း live လောရတာလည်းဟိုတယောက်တည်းပဲကွက်ကိုဒီတိုင်းစင်ပြီးတော့ဒီတိုင်းကောက်လှုပ်လိုက်တာဆိုတော့ဘာတော့နည်းနည်းတော့ကတိရင်ကတိမှာပေါ့ဗျာဟိုကျွန်တော်ဘာမှလည်းမဆန်းထားမိဘူးဒီတန်းကောက်ဖခင်ကတန်းပြီးတော့လုပ်ပြီးတန်းကောက်ဖခင်ကပဲတန်းပြောလိုက်တာအာဆိုတော့ဗျာအခုဒီဟာကတော့အရန်ရိုးရှင်းပါတယ် preparation ဘိုင်းမှာဒါမှဖြစ်မနေပါမယ့်အပိုင်းပါအဲ့ဒါကနောက်တစ်ခါထပ်ပြောပါမယ် budget တွေ့တာပါအရန်ရေးကြည့်ပါတယ် preparation ရဲ့တစင်ချင်းစီတစင်ချင်းစီတစင်ချင်းစီတိုင်းကအရင်ရေးကြည့်တဲ့ကဏ္ဍတွေပါတခုမှကြော်သွားလို့ကြံခဲ့လို့မရပါဘူးအဲ့တော့အခုကျွန်တော်အဓိကပြောပြချင်တာကကိုရိုင်းမဲ့ဇန်ညွန့်ရှိတယ်ဇက်ထုတ်ရှိတယ်အဲ့ဒါကိုဇန်ညွန့်ခွဲထားတဲ့အခါမှာကျတော့ finalize လုပ်ပြီးသွားပြီဒီဇန်ညွန့်တိုင်းဒိုင်းတိုင်းတိုင်းရိုက်မယ်အဲ့တော့အဲ့ဒီဇန်ညွန့်ကိုလည်းကျွန်တော်တို့ lot ချခဲ့ပြီးသွားပြီအခုလို့ဖို့လိုတာကအဲ့ဒီဇညုံနဲ့ပတ်သက်ပြီးတော့အသေးစိတ်တခန်းချင်းစီကစတစင်းချင်းစီကစပြီးတဲ့အထိ budget တွေ့ဖို့ပါပဲအဲ့ဒါကိုလေးကိုကျွန်တော်တို့ဒီပေါ့ပေါ့အနေနဲ့ကျွန်တော်ပြောတာပါ Okay ဒီနေ့တော့ဒီလောက်ပါပဲနောက်ရက်များမှာကျွန်တော်တို့ဒီ live တော့မဟုတ် delay ပေါ့လေပြန်တွေ့ကြတာပေါ့ခုလောတော့ကျွန်တော်ဒီလောက်နဲ့ပဲရက်ပါမယ်ဟိုဂီတာဂိုင်ထားတာဂီတာတီးပြဖို့မဟုတ်ပါဘူးလက်ထဲမှာအားနေလို့ပါအဲဒါကြောင့်ဟိုအရင်လက် professional တီးတတ်တာတော့မဟုတ်ပါဘူးအာဟယ်လိုစိတ်ချမ်းသာခြင်းကိုရက်မှခြင်းနဲ့ပြည့်စုံကြပါလေကောင်းမွန်တဲ့ညချမ်းလေးဖြစ်ပါစေခင်ဗျာအောင်တက်တာပါ